အားလုံးပဲမင်္ဂလာပါဆရာဒီသာသမီတို့ grade 11စနစ်တမိုင်းအခန်းနဲ့လေးကိုဆရာဆက်သွားမယ်ဒီအခန်းနဲ့မှာသာသမီတို့ဘာကိုသင်ရမလဲဆိုရင်ညီမရှင်ရိုးစင်လားစီးပွားရေးဒါဆိုရင်ခေါင်းစဉ်မှာလည်းစီးပွားရေးဆိုတာလေးပါတယ်ဒါဆိုရင်သာသမီတို့ဒီအခန်းမှာဘာကိုအဓိကထားသင်ရမလဲဆိုရင်စီးပွားရေးကိုအဓိကထားပြီးတော့သင်ရဟုတ်ပြီဒါဆိုရင်ဆရာအခုသင်ပါတယ်1044ခုနှစ်ရပြီတော့1952ခုနှစ်မှာရှိတဲ့စီအာစီးပွားရေးနဲ့ပတ်သက်ပြီးတော့ခြုံငုံသုံးသက်ချက်လေးကိုစီးပွားရေးကဘယ်လိုစီးပွားရေးကိုလောက်ကိုင်းရလဲဘာတွေကိုစိုက်ပျိုးကြတယ်လဲဆရာဒါလေးကိုနည်းနည်းဆွေးနွေးပြီးနော်ဒါဆိုရင်ဆရာကမြမရှိရှင်ရိုးစင်လာစီးပွားရေးမှာဆရာကဗကန်ခေတ်ကနေပြီးတော့ကုန်းမောင်ခေတ်အထိကိုဆရာတို့ကအရင်ဆုံးစဉ်းစားတယ်နော်ဗကန်ခေတ်ကနေကုန်းမောင်ခေတ်ထိမှာဆရာတို့ဘာစီးပွားရေးကိုအဓိကထားပြီးလုပ်လဲဆိုရင်လင်းရာစိုက်ပျိုးရေးလေယာဆိုင်ပြိုးရေးပေါ်အဓိကထားလုပ်တယ်အဲ့ဒီလေယာဆိုင်ပြိုးရေးမှာအဓိကဘာတွေစိုက်လဲဆိုရင်ဆရာကစံနဲ့ပြောင်းကိုအဓိကနေစိုက်ဟုတ်ပြီဒါဆိုရင်အဲ့ဒီဆရာတို့ကပကံခင်းတဲ့ဆရာကလာပြောတဲ့ကုန်းမောင်ခင်းပေါ့ကွာအဲ့ဒီမှာဆရာလေယာဆိုင်ပြိုးရေးကိုအဓိကစိုက်တယ်ဆိုပေမဲ့အဲ့လိုစိုက်တဲ့အခါမှာတောက်မျိုးဘာကိုအဓိကသုံးရလဲဆိုရင်စံညာဆရာစဉ်းစားကြည့်မယ်။ဘာကြောင့်ဆယ်ညောင်းနေတူးတယ်လို့ထင်လဲ။ဆရာတို့ကဒီမှာဆရာတို့ကစိုက်တော့မယ်ဆိုရင်အဓိကရေလိုတယ်။ရနော်။ဒါဆိုရင်လိုအပ်တဲ့ရေတွေကိုဆရာတို့ကဒီဆယ်ညောင်းတွေကနေပြီးတော့ရေသွေးယူပြီးတော့မှဆရာတို့စိုက်ပြရမယ်။အဲ့တော့ဆရာတို့ကရေသွေးစိုက်ပြရင်းနီးလို့ခေါ်တယ်။ဘာနီးလို့ခေါ်လဲ။ရေသွေးစိုက်ပြရင်းနီးလို့ခေါ်တယ်။ဒါကြောင့်ဆရာတို့ကဗကံခင်ပါဆိုရင်တဲ့ဦးရည်နေ၊ကိုင်းနေ၊ရာလုံငန်းနေအဲ့လိုလုပ်တဲ့အခါမှာဆရာခုနပြောတဲ့ရေသွင်းဆိုင်တို့ရေးကိုအဓိကသုံးပြီးတော့ညာနော်အဲ့ဒီလဲလေးကိုဘာလို့ကလဲဆရာတို့ဆိုင်ပြိုးကြတယ်အဲ့ဒီမှာလဲလေးမှာဆရာစံစပါးတွေကိုဘာဖြစ်လဲဆိုင်ပြိုးကြတယ်ဟုတ်ပြီဒါဆိုရင်နှစ်စဉ်ရေလွမ်းမိုးပြီးတော့ကြံရစ်တဲ့မြေတွေမှာဒါလေးကိုဆရာနည်းနည်းရှင်းမယ်ရေလွမ်းမိုးရယ်ဆိုတာရေကြီးတာတော့ရေကြီးတယ်ဆိုရင်တောက်မျိုးမြင်တော့ပါရေရမ်းကြီးတယ်ဒါပေမဲ့အဲ့ဒီရေတွေပြန်ကျသွားတဲ့အချိန်မှာအဲ့ဒီနေရာမှာဘာတွေကျန်ခဲ့လဲနုံးတွေမြေလူတွေကျန်ခဲ့တယ်အဲ့ဒီနေရာမှာဆရာကဘာစိုက်ပြိုးလဲဆိုရင်ပဲတွေကိုစိုက်ပြိုးတယ်ရမလားလို့ဒါဆိုရင်အဲ့ဒီမျိုးပဲစိုက်ပြိုးတဲ့လုပ်ငန်းကြတော့ဆရာကကိုင်းလုပ်ငန်းဆိုပြီးတော့ခေါ်တယ်ဒါဆိုရင်သူပြောချင်တာကကွာရေသွေးစိုက်ပြိုးတယ်တခါကျရင်ဆရာတို့ကရေကြီးတယ်အဲ့လိုရေကြီးတဲ့အခါမှာရေပြန်ကျသွားတဲ့အချိန်မှာကြံခဲတဲ့ဆရာကအဲ့ဒီမြေပေါ်မှာဆိုရင်ဘာတွေကိုစိုက်ပြိုးကြလဲဆရာခုနပြောတဲ့ပဲတွေကိုဆရာတို့စိုက်ပြိုးကြရမလို့ဒါဆိုရင်နောက်တစ်ခုလေးဆရာကိုဆက်သွားကြည့်မယ်နောက်တစ်ခုဆက်မသွားခင်မှာပြန်မေးကြည့်မယ်ဘာလုပ်ငန်းကိုအဓိကထားလုပ်လဲဆိုရင်လေယာဉ်လုပ်ငန်းဘာတွေကိုအဓိကစိုက်လဲဆိုရင်စံစပါးနဲ့ပြောင်းဖို့အဓိကစိုက်တယ်။ကြားမလို့ရွေလွမ်းမိုးပြီးတော့ကြံရင်းတဲ့မြေမှာဆိုရင်အဓိကဘာကိုစိုက်လဲဆိုရင်ဆရာတို့ပဲကိုစိုက်တယ်။နောက်တစ်ခုကဥယျာဉ်လုပ်ငန်းခုနကတော့ပဲလုပ်ငန်းဆိုတာကကိုင်းလုပ်ငန်းအခုဆရာကဥယျာဉ်လုပ်ငန်းဥယျာဉ်လုပ်ငန်းမှာတဲ့နှစ်ရှည်ပြီးပင်အဖြစ်ဆရာတို့ကဘာတွေကိုစိုက်လဲဆိုရင်ကွန်းသီးပင်တွေကိုစိုက်တယ်ဒါဆိုရင်အခုဆရာပြောတဲ့ဥယျာဉ်လုပ်ငန်းဆိုတာကနှစ်ရှည်ပြီးပင်တွေကိုစိုက်ပျိုးတဲ့လုပ်ငန်းကိုပြောတာပါအဲ့ဒါဒီဘာပင်လဲလို့ဥပမာပေးမယ်ဆိုရင်ကွန်သီးပင်နေနောက်တစ်ခုကရှားမြေရှားမြေမှာဆရာတော့လူးဆက်ပြောင်းမူရောနဲ့နှမ်းဒါဆိုရင်ပြောင်းနေမူရောစပါးနေနှမ်းနေအဲ့ဒါတွေကိုဘာဖြစ်ကြလဲဆရာတို့စိုက်ပျိုးကြတယ်ကိုင်းဆိုရင်ပါလေပဲနောက်တော့ဥယျင်ဆိုရင်ကောရာဆိုရင်လူးဆက်ပြောင်းနှက်ဒါအဲ့လိုကြက်ထားတယ်ဒါမနော်ဟုတ်ပြီနောက်တော့အဲ့ဒီပကံခင်မှာအခုဆရာပြောနေတာပကံခင်ပေါ့ကွာအဲ့ဒီပကံခင်မှာဆိုရင်ဆရာတို့ကအတမွေးဝမ်းကြောင်းလုပ်ငန်းအဖြစ်ဘာတွေကိုလဲဆရာတို့လုပ်ကြင်သေးလဲဆိုရင်ဆရာတို့ကမုတ်ဆိုးတန်ငါအိုးလုပ်ငန်းမုတ်ဆိုးဆိုတဲ့အတွက်ဆရာတို့ကဘာလုပ်မလဲတားကောင်ကိုလိုက်မယ်တနာဆိုတဲ့အတွက်ဘာလုပ်မလဲဆရာတို့ငားတွေရှာမယ်ဟုတ်လားလေတော့နောက်တစ်ခုကအိုးလုံငန်းပြီးတော့အိုးလုံငန်းဆိုတာကတော့တောက်မျိုးတိပါပါမြေဝိုးတွေလုပ်တယ်ရမနော်အဲ့ဒီလုပ်ငန်းတွေကိုအတာမွေးဝမ်းကြောင်းလုပ်ငန်းအတွက်ပ
ပတ်စံရဖို့ဆရာတို့မိသားစုစားဝတ်နေရေးအတွက်အဲ့ဒီလုပ်ငန်းတွေကိုဘာဖြစ်လဲလောက်ကန်ကြဘယ်ခင်မှာလဲဆိုရင်ဗကန်ခင်မှာဟုတ်ပြီအဲ့ဒီဗကန်ခင်မှာနောက်တဲ့တစ်ချက်ကဘာလဲဆိုရင်ကုန်ပစ္စည်းချင်းဖလှယ်တဲ့ရောင်းဝယ်ရေးကုန်ပစ္စည်းချင်းတနေရာနဲ့တနေရာတရေသားနဲ့တရေသားဘာဖြစ်လဲကုန်ပစ္စည်းချင်းဖလှယ်တဲ့နောက်တော့တရုတ်တမျိုးမျိုးကိုအလေးချိန်တွယ်ပြီးတော့ချိန်တွယ်ပြီးတော့လဲလေရအောင်နော်အလေးချိန်ချိန်တွယ်ပြီးတဲ့ဆရာတို့လဲလေဥပမာကွာဒီကောင်ဒီဘလောက်နော်ဒီကောင်ဒီဘလောက်ဥပမာဒီကောင်ဒီတပိဿာဆိုရင်ဒီကောင်ရဲ့တပိဿာဒီလိုအလဲလေဘာလို့မှာလဲဆရာတို့လဲလေမှာဒါကြောင့်ဆရာတို့ဗကန်ခင်မှာဆိုရင်ကုန်ပစ္စည်းချင်းဖလှယ်တဲ့ရောင်းဝယ်ရေးအပြင်တရုတ်တမျိုးမျိုးကိုအလေးချိန်ချိန်တွယ်ပြီးတော့မှဆရာတို့လဲလေတဲ့ဆရာတို့စနစ်လဲပါဖြစ်တယ်ရှိဒါဒီဆရာကဗကန်ခစ်အကြောင်းကိုဆရာပြောသွားတာဒါဆိုရင်သားတို့မျိုးရဲ့ဆရာကလေးချင်ရမေကုံများမှာကွာဗကန်ခစ်စီးပွားရေးဆိုရင်ခုနဆရာဆရှင်းတဲ့နေရာကနေဒီတိပါလို့ပြောရမယ်ရေးပြရအခုကဗကန်ခစ်ပြီးသွားတဲ့အခါမှာဗကန်ခစ်အလွန်ကိုသွားမယ်ဗကန်ခစ်ပြီးသွားတဲ့နောက်ပိုင်းပေါ့ကွာဗကန်ခစ်မှာကျတော့ဗကန်လွန်ခစ်ပေါ့ကွာအေဒီဘလောက်နဲ့ဘလောက်လဲဆိုရင်1300နဲ့1400ဟုတ်ပြီအဲ့ဒီဆရာတို့ကဗကန်လွန်ခစ်မှာကျတော့ဘာကိုအခြေခံထားလဲဆိုရင်မြေယာကိုအခြေခံထားတယ်တော့ဆရာတို့အဲ့ဒီမြေယာမှာဆိုရင်ဆရာခုနပြောတဲ့အရှိမကိုင်းဥယင်ဒါတွေဘာလို့ကြလဲလောက်ကန်ကြဟုတ်ပြီအဲ့ဒီခေတ်မှာကြတော့လူရဲ့နေပါတယ်နော်ဆရာကလူရဲ့နေပါတယ်လူရဲ့နေပါတဲ့အတွက်လူကတော့နေတယ်မြေယာတွေကတော့မဖြစ်လဲပေါင်းများတယ်ဒါကြောင့်ဆရာတို့ကဝမ်းစာဖူလုံရေးကိုသာအခြေပြုပြီးတော့နော်ဆရာတို့ကထုတ်လုပ်တဲ့ရေရှင်ပရိသတ်စီးပွားရေးဖြစ်တယ်ဒါကဆရာတို့ဗကန်ခင်မှာအသုံးပြုခဲ့တဲ့ဆရာတို့စီးပွားရေးအကြောင်းလေးကိုပြောထားတာ။ကဲနောက်တစ်ခုဆရာကိုစိုက်သွားမယ်။အဲ့တော့သူဆရာလေယာဆိုင်ပြောတဲ့အခါမှာတဲ့သူကဆယ်မြောင်းများတိဆောက်တယ်။တူမြောင်းတွေပါခဲ့တယ်ဖောက်လုပ်တယ်။ဟုတ်ပြီတောင်းပြတာဆိုရင်စဉ်းစားကြည့်မယ်။ဘာကြောင့်ဆယ်မြောင်းတွေဖောက်လုပ်ပြီးတော့ဘာကြောင့်တူမြောင်းတွေတိဆောက်တယ်လို့ထင်ပါသလဲ။ဆိုတော့ဆယ်တွေတိဆောက်ပြီးတော့တူမြောင်းတွေဖောက်လုပ်တယ်လို့ထင်တယ်။ဆရာရှင်မှာပြောသွားတယ်ဗကန်ခစ်မှာဗကန်လွန်ခစ်ပေါ့ကွာဥပမာရေရှားပါတာပဲဖြစ်ဖြစ်ရေရှားပါတယ်ဆိုရင်ဆရာတို့ရဲ့အတမေဝန်းသောလုပ်ငန်းအတွက်ဒီရှားမြေလင်းမြေဆိုတာဆရာလုပ်ပါမှာပဲလေရမလို့ရေမရှိလို့ဆရာတို့လုပ်ငန်းကိုရပ်ဆိုင်ထားလို့မရအောင်အဲလိုဆရာတို့ကလိုအပ်တဲ့ရေကိုအခုဆရာတို့တိဆောက်တယ်လို့ပြောတဲ့ဆယ်တွေတူးမြောင်းတွေကနေပြီးတော့ဂျေသွေးပြီးတော့မှဆရာတို့စိုက်ပြောသွားကြမ်းနော်အဲ့ဒီမှာဆရာကိုရေးရေးသွဲမယ်မြောင်းကြီးမြောင်းငယ်ပေါ့ကွာအဲ့လိုသွဲသွားမယ်နောက်ဆုံးဆရာတို့စိုက်ချင်တဲ့အဲ့ဒီလေထဲကိုရေးရေးဝင်လာမယ်ကြမ်းနော်ဒါဆိုရင်ဆရာတို့ကအဲ့ဒီဗကန်လုံခင်မာလေဘာသွင်းစိုက်ပြိုးလဲရေသွင်းစိုက်ပြိုးစိုက်ပြိုးတယ်ဟုတ်ပြီအဲ့လိုစိုက်ပြိုးတဲ့အခါမှာဆရာတို့ကရွှေပြောင်းစိုက်ပြိုးနီးကိုလည်းအသုံးပြုတယ်နောက်တစ်ခုကနောအဲ့ဒီတော့ဗကန်လုံးဗကန်ခစ်တော်ကနွားကိုဆရာအသုံးပြုတယ်လေဒီပါရင်ဆရာတို့ထုံတာပဲဖြစ်ဖြစ်အခုခစ်ကတော့အဲ့လိုမဟုတ်တော့ဆက်တွေပေါ်လာဒါဆိုရင်နွားကိုဆရာဘယ်နေရာမှာအသုံးပြုလဲဆိုတာဆရာနည်းနည်းစဉ်းစားကြည့်နွားကိုကြတော့တယ်ယူပို့ဆောင်ရင်နောက်တစ်ခုကကြတော့ထုံရဲဆိုင်ပြုရင်ဒီမှာတယ်ယူပို့ဆောင်ရင်ကိုဆရာဒီလိုလေးရှင်းမယ်ကွာနွားနဲ့တောင်းပြမြင်မှုတယ်မဟုတ်လားမြင်မှုတယ်နော်ဒါဆိုရင်နွားနဲ့ကချင်းဝါဆိုရင်ကွာဆရာတို့တရွာကနေတရွာကိုပွဲလေးတွေသွားကြည့်ကြတယ်ပဲဖြစ်ဖြစ်နော်ဆရာတို့မိသားစုလိုက်အဲ့ဒီမှာနွားလဲလေးနဲ့သွားလာရမ်းပျော်ဖို့ကောင်းတယ်ကြားမလို့ဒါကြောင့်ဆရာနွားကိုတည်ယူပို့ဆောင်ရင်အတွက်အသုံးပြုပြီးတော့အဲ့ဒီနွားကိုနောက်တစ်မျိုးကကြတော့ထွန်ရဲဆိုင်ပြုဖို့အတွက်ဘာလို့လဲအသုံးပြုတယ်လဲထွန်နေဆိုရင်နွားနဲ့ထွန်နေကျွန်တော်ကအခုနောက်ပိုင်းကျတော့စက်တွေပေါ်လာပြီးနွားတွေမလို့တော့ကြားမလို့ဒါကြောင့်ဆရာနွားကိုဘယ်နေရာမှာအသုံးပြုလဲဆိုရင်တယ်ယူဆိုင်ယူရင်းနဲ့ထွေဆိုင်ယူရင်းအတွက်အသုံးပြုကြတယ်ဟုတ်ပြီဒါဆိုရင်ဆိုင်ယူရင်းအပြင်အဲ့ဒီဗကန်လုံခင်မှာဘာကိုလုပ်သေးလဲဆိုရင်ငွေလူရည်ငွေလူရည်ကိုလည်းတွဲသက်လောက်ကန်
နောက်တစ်ခုကကြတော့စားချက်တဲ့လုပ်ငန်းကိုကြတော့ပင်ရနဲ့သခိုင်းမျိုးတို့မှာဘာဖြစ်လဲလောက်ကင်ဒါဆိုရင် तू ကပြောချင်တာကစိုက်ပျိုးရည်နဲ့မွေးမြူရည်ကို12ဘန်းလောက်ကင်တယ်ဆိုတာကစိုက်ပျိုးရည်လည်းလောက်တယ်မွေးမြူရည်လည်းဘာဖြစ်လဲလောက်တယ်ကြားနော်နောက်တစ်ခုကဘာလောက်သေးလဲဆိုရင်ရကန်းလုပ်ငန်း sorry စားလုပ်ငန်းစားချက်တယ်ဆိုတာကဥပမာဆရာတိတိတော့ပြောပြရမယ်ဆိုရင်ဆရာတို့ရဲ့ပင်လယ်ထဲမှာဆရာတို့စားတွေရှိတယ်ဟုတ်တယ်နော်ဟုတ်ပြီဆရာရဲ့ပင်လယ်ထဲကစားတွေကဘလို့ရောက်သွားလဲဆိုရင်စားတွေကသွားပုံနေတာမဟုတ်ဥပမာဆရာတို့ရဲ့မြေကြီးပေါ်မှာရှိတာစားတွေကဥပမာမိုးရွာတယ်နော်ဆရာတိတော့ပြောပြရနော်မိုးရွာတယ်မိုးရွာတဲ့အခါမှာအဲ့ဒီရေတွေကလိုက်စားသွားတာဆရာတို့ရဲ့မြေကြီးပေါ်မှာရှိတဲ့စားတွေကိုလိုက်စားသွားတယ်နောက်ဆုံးမှာပင်လယ်ထဲကိုရေရောက်သွားတယ်ဒါဆိုရင်နှစ်ပေါင်းများစွာကြာတဲ့အခါမှာအဲ့ဒီပင်လယ်ထဲမှာဘာတွေပဲဖြစ်သွားလဲစားတွေပဲဖြစ်သွားတယ်။အဲ့တော့ဆရာတော်ကအဲ့ဒီစားချက်လုပ်ငန်းကိုဆရာတော်ကပင်ရတဲ့ဇာခိုင်းမျိုးမှာဖြစ်တယ်လောက်တိုင်း။အဲ့ဒီမှာရေတွေကိုဆရာတော်ကပင်လယ်ထဲရေတွေယူရဲယူပြီးတော့ဆရာတော်နေကြောက်လန်းတယ်။အဲ့ဒီအခါမှာရေတွေကငွေ့ပြန်တယ်နောက်ဆုံးမှာဘာတွေပဲကျန်ခဲ့လဲဆိုရင်စားချက်တွေပဲကျန်ခဲ့တယ်။အဲ့ဒီကနေတော့တောက်မျိုးစားတဲ့စားအစင်းစင်းကိုချက်လုပ်လာပေါ့ကွာ။ရမလို့ဒါကြောင့်ဆရာစားချက်လုပ်ငန်းကိုပမာလုပ်လဲဆိုရင်ပင်ရနဲ့ဇဂိုင်းမျိုးမှာအဓိကလောက်ကန်ဟုတ်ပြီဇဂိုင်းပညာတမြောင်မှုကိုလည်းအားပေးရဲ့ပြီးတော့ဇဂန်းရက်တယ်ဇဂန်းရက်တယ်ဆိုတာကဆရာတို့အခုဝတ်နေတဲ့အဝတ်အစားတွေကိုရက်လုပ်တဲ့လုပ်ငန်းအဲ့ဒါကိုဇဂန်းရက်တယ်လို့ခေါ်တယ်နောက်ပါလေလောက်ကန်လဲဆိုရင်ငွေပေါင်ငွေချေးလုပ်ငန်းနဲ့ရောင်းဝယ်ရေးလုပ်ငန်းပြောငွေပေါင်ငွေချင်းလုပ်ငန်းကတော့ဆရာတို့အရင်ခက်ကလည်းမဟုတ်ဘူးအဲ့တော့အရင်ခက်နေမဟုတ်ဘူးဆရာတို့အခုခက်ပါလဲရှိတာပဲပတ်စံလိုလိုငွေချင်းတယ်ပတ်စံလိုလိုဥမာရှိရဲ့ပစ္စည်းတွေဘာဖြစ်လဲပေါင်တယ်ရမလားနောက်တစ်ခုကရောင်းဝယ်ရေးလုပ်ငန်းဥပမာပစ္စည်းကိုရောင်းထုတ်တာရမလားဒီလုပ်ငန်းတွေကိုလည်းဆရာတို့ဘာဖြစ်လဲဆရာတို့လောက်ကင်ကြတယ်ဟုတ်ပြီဒါဆိုရင်ဆရာတို့ဆက်သွားကြည့်မယ်ဒါဆိုရင်ဘကယ်လုံခက်ပါဆိုရင်ဆရာတို့စိုက်ပျိုးရေးကိုလည်းလုပ်တယ်စာပြိုးရေးအပြင်ငွေလူရေးနောက်တစ်ခုကစားချက်လုပ်ငန်းခုနပြောရဲငွေပေါင်းငွေချင်းရောင်းဝယ်ရေးလုပ်ငန်းဒီကောင်တွေကိုလည်းဘာဖြစ်လဲလုပ်ကြင်ကြဟုတ်ပြီဒါဆိုရင်အဲ့ဒီရောင်းဝယ်ရေးမှာဆရာဘယ်လိုလုပ်လဲဆိုတာဆရာနည်းနည်းလေးစဉ်းစားကြည့်အဲ့ဒီမှာငွေနဲ့ချင်းကိုချိန်တွယ်ပိုင်းဖြတ်ပြီးတော့မှသုံးတကယ်လို့တခါတည်းရလွယ်ကူအောင်ချိန်ခွက်များဖြစ်လဲပြုလို့သုံးဆွဲတယ်ပြီးတော့ဒါပြောချင်တာကဆရာတို့ပစ္စည်းတစ်ခုဝယ်တော့မယ်ဆိုရင်အရင်တော့ကလေဆရာတို့ကခြေခွက်တစ်သေးလေးနေရှိတယ်။အိုးကဒီဟာတစ်ခုကိုဝယ်ကြတယ်ဆိုရင်ခြေခွက်ဘယ်နှခွက်ပေးရမလဲ။ရတော့ခြေခွက်5ခွက်ဆိုရင်5ခွက်6ခွက်ဆိုရင်6ခွက်ဒီလိုမျိုးဆရာတွေကခြေခွက်များပြုလုပ်ပြီးတော့လေရောင်းဝယ်ရေးကိုဘာဖြစ်ကြလဲဆရာတို့လောက်ကန်ကြတယ်။ဟုတ်ပြီငွေခြေပြင်ဘာတွေလဲသုံးသေးလဲဆိုရင်ဆရာတို့ရွှေကိုလည်းဘာဖြစ်လဲသုံးတယ်။ရမနော်နောက်ဘုရားအဲ့ဒီဗကန်လွန်ခင်ပါဆိုရင်တဲ့နိုင်ငံရေးကမတည်ငြိမ်မှုတွေများတယ်ဒါကြောင့်ဆရာတော်ကနိုင်ငံရေးမတည်ငြိမ်မှုတွေများသောကြောင့်တဏှာနဲ့တဏှာကုသံရောင်းဝယ်ရင်းကိုဆရာတော်ကကြေပြန့်ခြင်းမရှိဘူးဘာကြောင့်လဲအန္တရာယ်များလို့ဒါနော်နိုင်ငံရေးတည်ငြိမ်မှုမရှိတဲ့အတွက်အန္တရာယ်များတယ်ဒါကြောင့်ဆရာကတဏှာနဲ့တဏှာကုပြောင်းရောင်းဝယ်ခြင်းဆရာတော်ကျေပြန့်ခြင်းမရှိခဲ့ဘူး။ဒါဒီဆရာတို့ကဗကန်လုံးဖြစ်အကြောင်းဘာပြောလာတာလဲ။ပြောသွားတာ။ဒါကြောင့်သာသမီတို့ရဲ့မှတ်စုတို့ရဲ့မှာပါလာလိုက်မယ်။ဗကန်ခင်းနဲ့ဗကန်လုံးခင်းစီးပွားရေးဆိုတဲ့အကြောင်းဆရာမှတ်စုတို့ရေးပါဆိုရင်အစားကနေပြီးတော့ဒီကြည့်သာသမီတို့ကဘာလုပ်ပြရမလဲ။ဖြည့်ပြရ။ဒါမလို့တောင်ငူခင်းကိုနောက်တဲ့တစ်ပိုင်းမှာဆက်မယ်။အားလုံးကိုကျေးဇူးတင်ပါတယ်။ဟုတ်ပြီဆရာရှင်မှာဗကန်ခင်းနဲ့ဗကန်လုံခင်းအကြဗကန်လုံခင်းအကြောင်းကိုဆရာရှင်ပြီးသွားပြီအခုဆရာတော်ကသွားမှာဒီတောင်မူခင်းအကြောင်းကိုသွားမယ်ဆရာရှင်မှာတွေကခြုံငုံသုံးတဲ့ချက်မှာဆရာပြောခဲ့ပြီလားဆရာတို့ရှင်မှာဒီဗကန်ခင်းကနေပြီးတော့ကုန်းမောင်ခင်းအဲ့ဒီနဲ့ဗကန်ခင်းနဲ့ကုန်းမောင်ခင်းကြားမှာရှိတဲ့ခင်းတွေအကြောင်းဆရာရှင်မှာအခုဆရာတောင်မူခင်းအကြောင်းရောက်တောင်မူခင်းကဗနာကုနဲ့လဲဆိုရင်1485ခုနှစ်မှာ1569ခုနှစ်ဒါဒီဆရာတော်ကတောင်မူခဲ့အဲ့ဒီတောင်မူခဲ့မှာလေယာစိုက်ပျိုးရေးကဖြစ်ထွန်းခဲ့နော်ဘာကြောင့်ဖြစ်ထွန်းတာလဲအဲ့ဒီတောင်မူခဲ့မှာဆိုရင်တ
当妈所以刷窗可帮窗拿着我帮了你。阿里送的你啊系列转。表姐大哥是啊路阿里牛明里送的你啊撇的转。是啊我努力你努力把撇来娘的。努力你努力出来啊是啊路塞丢一路的卡嘛。明日路啊你我咋告诉我阿比撇出来。大家是啊路啊路到的也也是的。大家没了我大家的高的大家低年的把撇来。撇窗嘞，大家是啊，当我开马时，在有的地内嘛，把撇嘞，不摸不着，高嘞，不摸不着，撇窗嘞，把上来时，面都面，所以面也长也，刷长路，可帮长路，帮老面路，少年的嘛，是嘞，大家是啊的话，地内不不着，撇窗嘞，哪个想要话不着，当我开叫，阿妹哪个是要十多没？当我开工作也嘛嘞。公平是一件不来的事呢嘛，啊，第一个不来，喏，啥子意思喽？喏，搞大木开嘛，所以公平是一件不来家的，不来的，交回来看嘛，外头木清楚的比较嘛，把不来，啊，都没家。我们嘛，平时这不过是啊，喽，交没所以，外头在那边水的井里，外头都没有表的，咱们是啊，外头木嘛，清楚的比较，第一个我录进来所以，不能背到，不能接到。对呀嘛，你如果是啊，如果趁着比较嘛，把别人还都没有。找我干嘛嘞？俺俺家那工地娘啊嘞，给啥户口嘞？人家这牛股把人家嘞都睡那个。但是找我干嘛？俺俺家那里吧罢了。啊，你俺俺家那里个给啥户口嘞？人家这牛股把人家嘞还都没有嘞。不如看嘛，都没有嘞，稍微留点看嘛。三个方面，波多吉阿瑞埃尼亚，波多吉阿瑞耶埃尼亚，阿里工地的，哪如果 just to 英格兰耶建的工地的，阿里工地的呀，西亚路尼玛那应该呢，我把皮拉来，消息来，阿里消息来了，就是第八工地一撇多少了，新罗路是啊，比瑞奇奇工地了，没好着，哎，那应该是阿达的。都苗奶奶的话扒拉，那要是呀，都苗奶奶的工作人员，第八工作人员，第八工作人员把别人包包接进来，奶奶家的工作人员的毛的马蹄端出来，全部把别人拉要围一下来。但是意思的话，那扒的来围一下的呢，记没着？哪里个话叫了扒龙眼的系列表了？新拍的龙眼的，绵阳味的龙眼的。哪里个话？威廉、德西、培养、切、杰哥、德马西、啥的？如同我们心里过来，西伯阿皮把他来交回。但是一些表姐那个，你比心里过来，招呼开嘛，把他来交回。把他交回来呢，是要西伯阿皮交回。但是一到这边地方嘛，招呼开嘛，再丢一两部目标撇出来。交完一码出来，我周末趁着比较嘛，是啊喽。交完大家嘞，这边呢，多的拉拉巴嘞，所以多的巴那应该哪里？这差那应该哪里吧？是啊，你妈那应该呢，交完路了。但是比巴工作一样，这啥的啥把皮拉回来，不摸多的拉。怎么了？这差是啊喽啊，这西路、追高路、切路。这马西路，大理过来西坡皮马路大人，想问大家，好比大水设计进来，困难了嘛？是要新挖的基地，到这边路也没速度嘛？到路去孤单要问一路表演，到这边路啊，北岸的白地皮也没来做，是要奶奶表进来，北岸的白地皮没来做，你到路去孤单要问一路，俺的啥比路？白地来所以，西亚罗的这个拉雅维乌家的啊，提所以，下面，他的道子比如也，那苏州嘛，过不敢去孤单 ，sorry， 招募去孤单要为耶稣比如，那苏州巴拉巴的，阿拉留道就偏不一样，下面呢，他所以西亚罗十多没，鸟眼去要，喏。鸟眼去比罗马，西亚路巴亚门水高毛去了。哎呦，鸟眼去离我西亚路的那几家，
ညောင်ရဲခေတ်ကဗန္ဒာကုနေကနေဗန္ဒာကုနေလဲဆိုရင်1596ခုနှစ်ကနေပြီးတော့1952မှာနှစ်ခုနှစ်ဒါဒီညောင်ရဲခေတ်အဲ့ဒီညောင်ရဲခေတ်မှာကျတော့ဘာလုံငန်းတွေလုပ်လဲဆိုရင်စေးပကြီးရေးဆွဲတဲ့လုပ်ငန်းပကြီးလုပ်ငန်းပေါ့ကွာပရင်ပရီပန်းခတ်ပရင်ဆိုတာကဆရာတော်ကပရင်ရောသားသမီးရောရွှေပရင်ငွေပရင်နော်ပရီဆိုတာကဆရာထင်ပြောမယ်ဆိုရင်ဆရာကနုတ်ပန်းဆွဲတာပေါ့ကွာဆရာထင်ပြောနော်ပရီဆိုတာကဆရာတို့ဖျားတဲ့သောင်းတွေမှာဆိုရင်ဆရာတို့ကနုတ်လိုမျိုးကွာအလှတွေနော်နားတို့ကပန်းခတ်ကတော့ဆရာတို့ကပန်းခတ်လုပ်ငန်းပေါ့ကွာဒါတွေကိုလည်းဆရာတို့ကရှေ့လောက်ကင်ကြတယ်နားတို့ကပြည်သင်းပြည်ပါကုတန်းရောင်းဝယ်လုပ်ငန်းပါတဲ့တောင်ကခင်မှာတော့ဆရာတို့ကုတန်းရောင်းဝယ်ရေးဒီကျေပြက်လာတယ်အဲ့ဒီညောင်ရမ်းခစ်လေရောက်တော့တောင်မူခစ်ထက်တော်မှာပို့ပြီးတော့ဗာဖြစ်လာတယ်ကျယ်ပြန့်လာတယ်ပြည်တွင်ကုသရောက်ဝယ်ရေးပါဆိုရင်ပဲလုံးပဲလုံးအပေါ့နော်ပဲလုံးနေပဲကြီးငပိအဲ့ဒီကုံများကိုဒေသတစ်ခုမှတစ်ခုဆိုလှေများပြီးရောက်ဝယ်ဒါဆိုရင်ပြည်တွင်ဆိုတဲ့ကဒေသတစ်ခုနဲ့ဒေသတစ်ခုပဲသွားတာဒါကြောင့်ဆရာဘာလီကိုကုသရောက်ဝယ်လဲဆိုရင်ပဲလုံးနေပဲကြီးရဲ့ငပိရဲ့ဒါတွေကိုဆရာတော်ကလှေတွေနဲ့ရောင်းဝယ်ပေါက်ပါတယ်။နောက်လို့ကိုသားရောင်းဝယ်ရေးမှာတဲ့။ကုန်ပစ္စည်းညာတန်ဖိုးကြီးရောင်းချခြင်းကိုတင်းတင်းကြပ်ကြပ်တားမြစ်ထားပြီးတော့ပေါက်ပြက်လင်ကုန်တယ်များကိုပြင်းပြင်းထန်ထန်ရေးယူဖို့အတွက်ဘရင်ကဘာဖြစ်လဲ?အမိန့်တော်ထုတ်ပြန်လာတယ်။ဒါဆိုရင်ကုန်ပစ္စည်းတွေကိုဆရာတော်ရောင်းဝယ်တဲ့အခါမှာတန်ဖိုးကြီးရောင်းချခြင်းပြောနေတာကအမျက်တင်ပြီးတော့ရောင်းချခြင်းအဲ့လိုမျိုးဆရာတို့ရောင်းချတဲ့အခါမှာအမျက်တင်ရောင်းချတာပဲဖြစ်ဖြစ်အရန်ကိုဆရာတို့တန်ဖိုးကြီးရဲ့ပစ္စည်းတွေရောင်းချတာပဲဖြစ်ဖြစ်အဲ့လိုမျိုးဆရာတို့ရောင်းချတဲ့အခါမှာ तू ကဘာလုပ်မလဲဆိုရင်ပြင်းပြင်းထန်ထန်အရေးယူမယ်အရေးယူမယ်ဆိုပြီးတော့ဘသူကမိန့်ထားလဲဆိုရင်ဘယင်ကနေပြီးတော့အမိန့်တော်ထုတ်ပြန်တာဒါမလို့နောက်တော့အင်္ဂလိပ်ကုန်တယ်များကဘကိုးရခိုင်နဲ့တနေရာရုံကိုလာရောက်ကုန်သွယ်ခဲ့တယ်။ဒါဆိုရင်ဆရာတို့အင်္ဂလိပ်တွေပါပါလာတယ်။ဒါဆိုရင်အင်္ဂလိပ်တွေကဆရာတို့မြန်မာနိုင်ငံကိုလာပြီးတော့ဆရာတို့ကုသရောင်းဝယ်ရေးကိုလုပ်ကြတယ်။ဒါကြောင့်ဆရာတို့ကတောင်ငူခေတ်တည်းညောင်ရမ်းခေတ်တည်းဆရာတို့ကုသရောင်းဝယ်ရေးပုံမှန်ပြီးတော့မဖြစ်လာလေဆရာတို့ကျယ်ပြန့်လာတယ်။အော်နော်ဆက်သွားမယ်။နောက်တစ်ခုက Dutch ဂျက်ဆိုကမြန်မာနိုင်ငံမှာစံကိုအိန္ဒိယဆိုဘာဖြစ်လဲတင်ဖို့ရောင်းချတယ်။ဒါဆိုရင်ဆရာတို့ရဲ့ကုသံရောင်းဝယ်ရေးပြည်ပကုသံရောင်းဝယ်ရေးမှာစံလဲပါလာ။အဲအဲ့ဒီစံကိုမြန်မာနိုင်ငံရဲ့ဒါဆိုရင်ပို့ကုန်ပေါ့ကွာ။မြန်မာနိုင်ငံကစံကိုအိန္ဒိယပြည်ကိုဘာလို့လဲတင်ဖို့ရောင်းချတယ်။ရောင်းချပြီးတော့အဲ့ဒီအိန္ဒိယကနေပြီးတော့အထက်လိတ်တွေကိုကြားတော့ဆရာတို့မြန်မာပြည်ကိုတင်သွင်းတယ်เนาะဒါဆိုရင်ဆန်ဒီဆရာတို့မြန်မာနိုင်ငံကြည့်ရင်ပို့အထယ်လေးကကြတော့ဆရာတို့မြန်မာနိုင်ငံကြည့်မယ်ဆိုရင်တွင်းတော့ညောင်ရဲခင်မှာနိုင်ငံသားကုန်တယ်များမြန်မာနိုင်ငံမှာဝယ်ယူတော့ပစ္စည်းများဘာလို့ဝယ်ယူလဲဆိုရင်မௌဒမထွက်မௌဒမဒေသကနေထွက်တဲ့စင်အောင်ကျောင်းတံရံများတွေဝယ်တယ်၊ရွှေ၊ငွေကြေးတွေ၊တန်ဖြူတွေ၊ဂျိတ်တွေ၊စင်ဆွဲတွေ၊ငရုတ်ကောင်း၊ကရမတ်၊ရေမွေ၊ဟင်းသာပြရာဒါတွေရောက်တောင်းယူကမှုကိုချက်ထားဖို့။ဒါကတော့ဒီကောင်တွေကိုဆရာတို့ရဲ့မြန်မာနိုင်ငံကနေအဓိကဝယ်။ဒါဆိုရင်ဆရာကမေးမယ်ကွာ။နိုင်ငံသားလားကုန်တယ်များမြန်မာနိုင်ငံမှာအဓိကဝယ်သောပစ္စည်းများကိုပေါ်ပြပါဆိုရင်တောင်းတလို့ကဒီရနေဒီဒီမလုပ်ပေးလိုက်မယ်ဆရာတို့ဖြေပေးလိုက်ပေါ့ဒါဆိုရင်ဒါကမြန်မာနိုင်ငံရဲ့အခြေအနေပို့ကုန်မြန်မာနိုင်ငံတို့တင်သွင်းတဲ့ကုန်ပစ္စည်းဘာတွေကိုတင်သွင်းလဲဆိုရင်အိန္ဒိယနိုင်ငံကနေထွက်တဲ့ချီရဲတွေအထယ်လိတ်တွေနောက်တစ်ခုကမရက်ဒီလားကနေထွက်တဲ့ပိုးထည်တွေတောင်းလို့သိရမလားเนาะပိုးထည်လုံးကြီးတို့ရမလားပိုးထည်တွေဘေကားနေရနေထွက်တဲ့အချက်အလိုက်တွေ
မကယူအရင်ထွက်တဲ့ကော်စောတွေဒါတွေကိုဆီယာတို့မြန်မာနိုင်ငံကိုကြတော့ဘာဖြစ်လဲတင်သွင်းတဲ့သွင်းကုန်တယ်ဒါဆိုရင်သားသမီးတို့ကမြန်မာနိုင်ငံတို့နိုင်ငံသားမှာတင်သွင်းသောသွင်းကုန်များကိုပေါ်ပြပါဆိုရင်ဒီကောင်းကြီးဘာလို့ပေးရမလဲဖြစ်ပြရရပါတော့ဒါမှဆီယာတို့ညောင်ရန်ခင်မှာเนาะဆီယာတို့အသုံးပြုခဲ့တယ်ဆီယာတို့သွင်းကုန်ပေါ်ကောကြောင်ရဲခင်ပါဆိုရင်တောင်ကိုခိခါထက်တောင်ကိုခိခါထက်ပုံမူပြီးတော့ဘာဖြစ်လာပြီလဲဆရာတို့ရောင်းဝယ်ရင်ကုသင်ရောင်းဝယ်ရင်ပုံမူပြီးတော့ကျင်ပြန့်လာအခုတောင်သူတို့နာစောကုသင် sorry ကုန်းပေါင်းဖြစ်ရောက်သွားပြီဒါဆိုရင်နည်းနည်းလေးဆရာပြန်ပြောမယ်အရှိမညောင်ရဲခင်ကုသင်ရောင်းဝယ်ရင်အကြောင်းကိုပေါ်ပြပါဆိုရင်တောင်းသမီးတို့ကမရနေဆရာတို့ဖြေရမလဲဆိုရင်ဒီကနေပြီးတော့ဆရာတို့ဒီလိဘာလို့ပြရမလဲဖြေပြရဒါနော်ဒါဆိုရင်ဆရာခုသွားမှဒီကုန်းပေါင်ခင်အကြောင်းကိုသွားမယ်ဟုတ်ပြီကုန်းပေါင်ခင်ပါဆိုရင်စိုက်ပျိုးရေးအကြောင်းကိုစပြောမယ်စိုက်ပျိုးရေးမှာဆိုရင်ဘာကိုအားထားလဲဆယ်ကျောင်းစနစ်နော်ဒါဆိုရင်ဆယ်ကျောင်းစနစ်ကိုဘာကြောင့်လဲဆယ်မြောင်းတွေကလည်းရေသွင်းဆိုင်ပြို့ဖို့အတွက်เนาะဘယေတို့ကဆယ်မြောင်းလုပ်ငန်းကိုကိုယ်တိုင်ကြီးကျက်ဆောင်ရွက်တယ်။ဘာကြောင့်လဲဆယ်မြောင်းမရှိရင်ဆရာတို့ဘာလို့လို့မရတော့လဲအပင်ရဆိုင်ပြို့လို့မရတော့ဒါကြောင့်ဆရာတို့ကဆယ်မြောင်းလုပ်ငန်းကိုကိုယ်တိုင်ဘာလို့လဲကြီးကျက်တယ်။အလောင်းမီဒီယာလက်ထက်မှာမုံမြဝမ်းစီမံကိန်းကြောင့်နဲ့ရွှေဘိုတဝိုင်းရှိဒေသများသည်ဆေးတောက်လင်များစဘာအထွက်ဒိုးလာဒီကိုတွေ့ရတယ်။အလောင်းမီဒီယာလက်ထက်မှာကြတော့ဆရာမိုးမြင့်ဝမ်းစီမံကိန်းအဲ့ဒီမိုးမြင့်ဝမ်းကနေပြီးတော့ဆရာတို့ရေဒီယိုလွတ်တယ်။ဘယ်ကိုလွတ်လဲဆိုရင်ရွှေဘိုအနီးတော့အဲ့ဒီရွှေဘိုမြို့မှာဆရာတို့ရေကိုဆရာတို့ကလုံလောက်စွာရတယ်။ဒါကြောင့်ဆရာတို့ဘာဖြစ်လဲဆိုရင်စဘာအထွက်ဒိုးလာဘာဖြစ်လဲတွေ့တယ်။ပြက်စင်းနေတော့ဆယ်ကျောင်းနေဒါဆိုရင်တောင်းတမီးတို့ကသိသွားပြီကွာဆယ်ညောင်းကြောင့်စဘာအထွက်တိုးတယ်ဒါကြောင့်ဆယ်ညောင်းတွေကိုပို့ပို့ပြီးတော့အလေးထားလာဒါကြောင့်ဆရာတို့ကပျက်စီးနေတဲ့ဆယ်ညောင်းတွေကိုပြုတ်ပြင်းမယ်ရေကန်တွေကိုတူးပေါ်မယ်ကာမဆရာကိုရေညများရှိရှံတုံးလို့ရပါပေါ့လေယာဉ်လုပ်ငန်းများကိုတိုးချဲ့မယ်နော်အဲ့လိုတိုးချဲ့တဲ့အခါမှာဆရာတို့ကစီးပွားအဖြစ်မဟုတ်ဘဲနဲ့ဝမ်းစာအထွက်သာအဓိကဘာဖြစ်ကြလဲဆိုင်ပြိုးကြတယ်ဘယ်ခက်ပါလဲဆရာတို့ကုန်းပေါင်ခက်ပါဒါဆိုရင်သားသမီးတို့ကုန်းပေါင်ခက်အကြောင်းကိုเนาะဒါဒီကုန်းပေါင်ခက်ဘာအကြောင်းကိုပြောနေတာလဲဆိုရင်စီးပွားရေးအကြောင်းကိုပြောနေတာစီးပွားရေးဆိုင်ပြိုးရေးပေါ့ဥယျာဉ်လုပ်ငန်းနဲ့ထမ်းလုပ်ငန်းဥယျာဉ်လုပ်ငန်းဆိုတာဆရာရှိမှလည်းပြောပြီးသွားပြီเนาะဆရာတို့ဘာဆိုင်လဲကိုင်းနေနှိရှေကန်အပင်တွေဆိုင်တာဒီဥယျာဉ်လုပ်ငန်းဥယျာဉ်လုပ်ငန်းနဲ့ထမ်းလုပ်ငန်းဒီလေကုန်းပေါင်ခေရဲ့စီးပွားဖြစ်ထွန်းသောလုပ်ငန်းအဲ့ဒီမှာနှိရှိကံအပင်တွေဆိုင်မယ်အဲ့ဒါတွေကိုတင်ဖို့ရောင်းချမယ်အဲ့ဒီကနေပတ်စံရမယ်စီးပွားဖြစ်တယ်ဒါနော်ဒါကြောင့်ဆရာကဥယျာဉ်လုပ်ငန်းနဲ့ထမ်းလုပ်ငန်းဒီကလည်းဆရာတို့ကုန်းပေါင်ခေရဲ့ဗာလဲဆရာတို့စီးပွားဖြစ်ထွန်းတဲ့လုပ်ငန်းတစ်ခုဖြစ်တယ်ဒါဆိုရင်တခြားပေါ်လုပ်ငန်းတွေကိုလုပ်ကင်ပြီးလဲဆရာကြည့်မယ်ရေနံတွေတည်ထွက်လုပ်တယ်ဒါတွေကိုလည်းဆရာကိုကုန်းပေါင်ခဲ့မှာလုပ်တယ်။ဒါဆိုရင်ကုန်းပေါင်ခဲ့အကြောင်းအနေငယ်ပြန်ဆွေးနွေးမယ်။ကုန်းပေါင်ခဲ့မှာဘာလုပ်ငန်းကိုအဓိကထားလဲစိုက်ပျိုးရေး။စိုက်ပျိုးရေးကိုလုပ်တဲ့အခါမှာဆယ်မြောင်းလုပ်ငန်းတွေကိုအားကိုးပြီးတော့လုပ်တယ်။ဒါကြောင့်ဆရာကဆယ်မြောင်းတွေကိုပုံမူပြီးတော့တိုးချဲ့လာတယ်။ပုံမူပြီးတော့နော်ဆရာတို့ဘာလုပ်လာလဲပုံမူပြီးတော့အသုံးပြုလာတယ်။နောက်တစ်ခုကဘာတွေစိုက်သေးလဲ။ဥယျာဉ်လုပ်ငန်းတွေထမ်းလုပ်ငန်းတွေကိုဘာဖြစ်လဲဆရာတို့လုပ်ငန်းလုပ်ငန်းတွေကိုလုပ်ကြရင်အဲ့ဒီလုပ်ငန်းတွေကနေစီးပွားဖြစ်ထွန်းတယ်။တခြားဘာတွေလုပ်သေးလဲဆိုရင်ရေနံတွေတင်းလုပ်တင်းထုတ်လုပ်လုပ်ငန်းတွေကိုလည်းလုပ်ကြ။ဒီလိုရမယ်နော်။ဒါဒီဆရာတို့ကုန်းပေါင်ခင်မှာလုပ်ကြရင်စီးပွားရေးအကြောင်းကိုပြောသွားတာပါ။ဒါဆိုရင်ဆရာတို့အခန်းနေရဲ့နေ့တမတစ်ပကံကကနေပြီးတော့ကုန်းပေါင်ခင်နော်
အတွင်းမှာအသုံးပြုခဲ့တဲ့စီးပွားရေးအကြောင်းစီးပွားရေးဆိုတာဆိုင်ယူရေးလည်းပါတယ်မွေးမြူရေးလည်းပါတယ်ကုသရေးဝယ်ရေးလည်းပါတယ်ဒါတွေအကြောင်းကိုပြောသွားတာဖြစ်ပါတယ်ဆရာတို့နောက်ဗီဒီယိုဖိုင်တစ်ဖိုင်မှာဆရာတို့လေ့ကျင့်ရမျိုးကများတော့သွားမယ်အားလုံးကိုကျေးဇူးတင်ပါတယ်ဆရာတို့ခုဆိုရင်အဓိကအချက်များကိုရောက်ပါပြီဆရာတို့အဓိကအချက်များကိုကြည့်မယ်အဓိကအချက်များဆိုတာကတော့ဒီလိုဒီမှာဆရာတို့ပကံကိကနေပြီးတော့ကုန်းမောင်ကိမှာအသုံးပြုခဲ့တဲ့ဆရာစီးပွားရေးအကြောင်းအဲ့ဒီစီးပွားရေးအကြောင်းကိုစီးပွားရေးအကြောင်းရဲ့ခြုံသုံးတတ်ချက်ပေါ့ကွာအဲ့ဒီမှာတောင်းပြီးအဓိကတရားမှန်အချက်တွေအရင်လေယာဉ်စိုက်ပျိုးရေးကိုအခြေခံသောစီးပွားရေးစနစ်ဖြစ်တယ်။ဘာလဲဆိုရင်ဆရာတို့ပကံကိမှာအဲ့ဒီပကံကိမှာကုန်ပစ္စည်းချင်းဖလှယ်ရင်းရောင်းဝယ်ရေးအပြင်တရုတ်တမျိုးမျိုးကိုလည်းအလေးချိန်တွေပြီးတော့လဲလေဒါဆိုရင်တအားသမီးတို့ကပစ္စည်းတစ်ခုနဲ့တစ်ခုလဲလေတော့မယ်ဆိုရင်တရုတ်တမျိုးမျိုးကိုချိန်တွေပြီးတော့မှပါဖြစ်လေလဲနေတယ်နောက်တစ်ခုကကြတော့စားချက်တဲ့လုပ်ငန်းကိုလုပ်တယ်ပကံကိမှာညာမနော်ဘယ်နေရာမှာစားချက်လဲဆိုရင်ပင်းရတဲ့ဇကိုင်းမှာအဓိကစားချက်တယ်နောက်တစ်ခုတောင်ကိုခေတောင်ကိုရောက်လာတဲ့အခါမှာလေယာစာရိုးရေးကပုံမူပြီးတော့ပါဖြစ်လေဆရာတို့ကျေပြက်လာတယ်ပုံမူပြီးတော့ဖြစ်ထွန်းလာတယ်ကုသရောင်းဝယ်ရေးလည်းပုံမူပြီးတော့ကျေပြက်လာညောင်ရိုက်ခင်ရောက်တဲ့အခါမှာကုသရောင်းဝယ်ရေးကအဲ့ဒီတောင်ကိုထက်တော်မှာပုံပြီးတော့ပါဖြစ်လာသေးတယ်ဆရာတို့ကျေပြက်လာသေးတယ်နောက်တစ်ခုကုန်းမောင်ခေအဲ့ဒီကုန်းမောင်ခေမှာဘယင်းတွေကဆယ်မျောင်းလုပ်ငန်းကိုတော့ကိုယ်တိုင်ကြီးကျက်လာဆရာရဲ့ဘာကြောင့်လဲဆိုရင်ဒီဆယ်မျောင်းလုပ်ငန်းမရှိရင်ဆရာတို့ကလေယာလုတ်ကြိုင်လို့မရတော့ဒါကြောင့်ဆရာအဲ့ဒီဆယ်မျောင်းလုပ်ငန်းမှာအမာယုံတစုံတည်းဟာမရှိအောင်ဗရှင်ကိုယ်တိုင်ကနေပြီးတော့ဆယ်မျောင်းလုပ်ငန်းကိုဘာဖြစ်လာတဲ့ကြီးကျက်ဒါဆိုရင်ဆရာလေးချက်အမိကုန်များကိုသွားမယ်အရှိမလေးဆရာပြောခဲ့ပြီးသားဗကန်ခင့်နဲ့ဗကန်လုံခင့်ရဲ့စီးပွားရေးဆိုရင်အခုဆရာရှင်းသွားတဲ့ပထမအဆုံးနှစ်ပတ်နော်ဆရာပြောသွားတဲ့ဗကန်ခင့်နဲ့ဗကန်လုံခင့်ဆိုရင်ဘယ်ရည်ဘယ်ဒီဖြည့်ဆိုတာဆရာပြောခဲ့ပြီလားကာကြီးခါခွေကားငယ်သုံးပုံလုံးဆရာပြောခဲ့ပြီလားနံပါတ်1ကိုသွားမယ်မြမရှင်ရိုးအစင်လားစီးပွားရေး1044ကနေပြီးတော့1052ခုနှစ်ပြောင်းလဲမှုများကိုခြုံငုံသုံးသပ်ပါဒါဆိုရင်သားသမီးတို့ကတပုံလုံးကြီးရဒါပေမဲ့သားသမီးကကိုယ့်ရဲ့အတွေးနဲ့လည်းရေးလို့ရတယ်အဓိကအချက်များလဲပါရမယ်ကိုယ့်ရဲ့အတွင်းနဲ့လဲမလို့ရလဲရေလို့ရဒီတပုံလုံးတော့မဖြစ်ပြရဘာကြောင့်လဲသူက1044နဲ့1055ခုနှစ်ဆိုရင်ညောင်ရန်ခိတိပါဖြစ်လဲပါတယ်ဒါမလို့ဒါကြောင့်သားသမီးတို့ကပကံခိကနေပြီးတော့ဆရာကဘယ်ထိလဲဆိုရင်ပကံပါမယ်ပကံလုံခိပါမယ်တောင်ဘူးပါမယ်ညောင်ရန်ပါမယ်ကုန်းပေါ့ပါမယ်အဲ့ဒီအားလုံးဘာလို့ဖြစ်လဲဆရာကိုဖြည့်ပြီးမယ်ပြောရမလားဒါဆိုရင်အားလုံးကိုကျေးဇူးတင်ပါတယ်